မန္တလေးမြို့အမရပူရာမြို့နယ်မှာရှိတဲ့အမရပူရာမြို့မှာရဲစခန်းဟာမေလ၁ရက်နေ့တရက်ထဲမှာပဲလောင်ချဘုံနဲ့နှစ်ကြိမ်ဇာတ်တိုက်ပစ်ခံရပြီးထိခိုက်ဒဏ်ရာရရှိမှုတွေရှိတယ်လို့သိရပါတယ်။အမရပူရာမြို့နယ်စေကျော်ရပ်ကွက်စကိုင်းမန္တလေးကားလမ်းဘေးရှိအမရပူရာမြို့မှာရဲစခန်းကိုမေလ၁ရက်နေ့နနက် 9:00 AM နေ့ကြာရောက်ပေါက်ကွဲခဲ့တယ်လို့သိရပါတယ်။အစိုးရပေါက်ကွဲမှုကြောင့်ရဲစခန်းဝင်တွင်နေထိုင်တဲ့တပ်ဖွဲ့ဝင်မိသားစုမှခလေးအပါဝင်9ဦးခန့်ပုံစံထိမှန်ဒဏ်ရာရရှိခဲ့ပြီးစေကူတမ်းမှုခံယူနေရကြောင်းလည်းစုံစမ်းသိရပါတယ်။၎င်းတို့ကလည်းခလေးငယ်တအူးမှာဦးကောင်းထိမှန်ဒဏ်ရာရရှိခဲ့ပြီးဒဏ်ရာပြင်းထန်တယ်လို့သိရပါတယ်။